เมตตานิทากรมิตรเอลุภเวภิวบะเวงวยละมิญญีติธัมมะตัตตวะตะตวะเอมยะเสวะอะตะเยชุงกากัมมนสวา ทุกขังกระตุเลวันตากะเลชวนเปญนะลุงเสวันลังลายะคุจันตาก็ปิละยะปัตตุยันเลเกวิเปละมะคะอิยะบอชุมยะอะตะเยทุมปะอะปะเสตะติเมตตาติตะละระติหิเมตตาภวินละยะเหตะสังติอะยังวาโดภิ เมตตาติตะละระติหิเมตตาภวินละยะเหตะสังติอะยังวาโดติพุทธิตาบงบงล้วนตมวนมะละติด้วยอกังตาปะสากะบะคิดภวยอะเปียเปียไนตินิเมียสวาตัตตวาโดติทุกขันทุกข์โกสิงอิงกาเปียกวายฤ วันตาตะกวะฉันตาจะบาเสกองตะดีอาลันตะเตยเจขินตุราเสมยา32บ้องอะยะเสมเนอนันตสัจจาวลานัยจีจะตออนันตตัตตวะฤเมยะกะไตกิญญิงจะเสโว เสวะเอชัญญะเสวะอะลังมิตรดาฏฤปุโลจะยะอะมิตรปุสะไปกะเลฤบ่งี้รอนอกกะไล่ปี้รอตะคอกสิญีอองสุเลจะปี้ได้อะคาอะลังต้องกอกสิติญีติญญะเตมิตรปุจะยะเมโกไสนะเพียโกไสนะเพียเบยังกวา ฉันตาจะบาสิฉันตาจะบาสิโกสิงห์เนี่ยเอียงกว่าฉันตาจะบาสิโกสิงห์เนี่ยเอียงกว่า
Medanello. Cosito. Shwebyong Yabase. Medayandu, Dodamu, Abugembase. Medayesa, Kozipya, Echanjavase. Kandiya Dodaman Tolanaibasi. Kandi nalo asendo shwebyong yabase. Domidaswa Gabalwa Nyenchanjavasi. Medamizu the Goloke, the Bola Hotu the Bada. Medaboba the Gandhi, Nadu Kandu Wadi Dabaza. Loke the Dawa Lili Komi Pola, Loke Dagaba Dwenai. Medamizu the Gomida Di Uda Mizu the Gana Bambinji. Dabadani Ninyanya Kathino Kaladaima Dupo Lo Kaya Kai Jelen Swapwinti Hotu Mocha Matha Vipase Thadi Minda Pogba Thugandi Namida Di Uta Minzu Thaka Napa Iye Namye Wadi Dajong Amo Agongta Basalu Yonapa Thadda Wadodhi Dabadadi Ninyanya Kathina Kalaraima Dukhandu Gosina Pialo Eza Bien Biga Chwewa Chantaro Muja Pase Kaundadi.
ဒါသောရ66ခုနတ်တော်လာဆန်း10ရက်ညာကြံကားလာအချိန်၌အချိန်ကစတဲ့လို့ရကုန်တိုင်းခြင်းမြေနိုင်မြို့နယ်ဒီရမင်္ဂလာဈေးကဒီရခုအထောက်အပြုအဖွဲ့ကဆင်းရဲခြင်းပါတဲ့ဒီရခုဓမ္မသဘင်ကိုယခုအခါ မေတ္တာသီတာမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အားခဲ့ရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်ဆင်ပေါင်းတို့နှင့်တကွ30တပုံးအယ္ယဆယ်မျက်နာအနန္တစัจ java လာမာသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်တဲ့အချိန်ဟာ6:30ဖြစ်ပါတယ်ဒီကနေ့သီရိမင်္ဂလာသီရိကူထောက်ကူပြုအဖွဲ့ကဘုရားရဟန်းမှာကဘာရရရနဲ့မြန်မာပြည်အရရပ်သာသနာပြုလုပ်ငန်းများဆောင်ရွက်ဖို့ဆိုပြီးတော့ The International Dirigo Missionary Center, Boyo Gusalta, Daga Kilo Boyo, Dirigo Boye, Dadanavu, Da Yonjo, Eri Dirigo Dadanavu Boye, Yonjo, Magu Boyo, Dirigo Dadanavu, Longamiae. ဓမ္မဒုတလောင်းလျာများကိုမွေးမြူဖို့ဆိုပြီးတော့ဒီပလိုမာပထမနှစ်သင်တန်းကိုဘုန်းကြီးတို့စတင်ဖွင့်ထားတယ်။တက္ကပ90လောက်တက်ချ။အဲဒီစတင်တဲ့သင်တန်းခမဆောင်ကအခုရုံးချုပ်ထဲမှာမပါသေးတော့ဘုန်းကြီးတို့အောက် ဘုရားဆောင်ရဲ့အောက်ကမော်တော်ကားရက်တဲ့ပါကင်မှာဘုန်းကြီးတို့ကသင်တန်းလုပ်ပြီးတော့အဲ့ဒီမှာကလပ်ကိုပို့ချအဲ့တော့ယခုဆက်လက်ပြီးတော့ဘုန်းကြီးတို့သတိကိုဖွဲ့ကလောက်ကြမှာသတိကိုအထောက်အပြုဖွဲ့တွေကဝိုင်းလောက်ကြရမှာကသတိကိုသာသနာပြုသင်တန်းကြောင့်ခေလို့ပြောရင်အင်းလေးလို့ပြောရင်တော့လက်ချာဟောပေါ့ စာသင်ဆောင်တွေဘုန်းကြီးတို့ဆက်လက်ပြီးဆောက်ထောစာသင်ကျောင်းဆောင်ကြီးတွေကိုဘုန်းကြီးတို့သုံးတတ်ဆောက်ဖို့လို့ရာသာပြီးတော့ဘုန်းကြီးတို့အဖွဲ့လူကြီးတွေအားလုံးဘုန်းကြီးရဲ့လမ်းညွှန်မှုအောက်မှာအားလုံးစီမံနေကြစေဖြစ်ပါတယ်။နောက်မကြာခင်စတင်ဆောင်နယ်လေးမယ်လို့မျှော်လင့်ထား။အဲ့ဒီသီရိကူသာသနာပြုစာသင်ကျောင်းဆောင်ကြီးတွေထဲမှာဟောဒီ ဒီနေ့မင်္ဂလာသီရိကူထောက်ကူပြုအဖွဲ့ကပါဝင်ပြီးတော့လှူဒန်းတဲ့ကျောင်းဆောင်တော်အလှူပွဲလို့ဒီကနေ့ပရိသတ်အလုံးအားလုပ်ငန်းရဲ့ရည်ရွယ်ချက်ကိုဘုန်းကြီးတို့ဒီလောက်ပဲပြောပြပြီးတော့ဘုန်းကြီးတို့ဓမ္မကထာကိုစတယ်။ဧသောတော်တခုလေးဆက်ပြီးတော့စဉ်းစားကြည့်ရတယ်။ဒီပလိုမာပထမနှစ်သင်တန်းကိုဖွင့်တယ်။နောက်လာလက်နေ့ဆို အဲ့ဒီပရမနိဂအောင်တဲ့ပုဂ္ဂိုလ်တွေဒုတိယနှစ်သင်တန်းတက်တော့ကြနောက်နှစ်ကဆိုသင်တန်းဟာနှစ်ခုဖြစ်သွားပြီနောက်တစ်နှစ်လောက်ရောက်တော့ဘာဖြစ်အောင်မလဲဆိုဒုတိယနှစ်ကကိုတော်ကတတိယနှစ်တက်သွားရင်ဒီပလိုမာသင်တန်းကသုံးတန်းဖြစ်လာအဲ့တော့ဒီစာသင်ဆောင်တွေဟာသုံးနှစ်သို့မဟုတ်နှစ်နှစ်အတွင်းမှာမပြီးလို့မဖြစ်ဘူး နနေ့လောက်နေမှာပပိပုဆိုလို့ရှိရင်ပရမနေဒုတိယနေ့တတိယနေ့ဒီပလိုမာသုံးနေ့သင်တန်းရဲ့အတန်းသုံးခုတတန်းတတန်းကိုဘာသာရ6ခုလောက်ဘုန်းကြီးတို့သင်တာဆိုတော့အဲ့ဒီသင်တန်းတွေနေရာဝေဖို့ရာခက်ခဲဖြစ်အဲဒါကြောင့်နနေ့လောက်အတွင်းအားလုံးအာရုံယူပြီးတော့ဒီသင်တန်းကမ္မဆောင်ကြီးကိုဝိုင်းဝန်းအားပေးကြဖို့ဆိုတာကိုဒါလေးဘုန်းကြီးတို့တိုက်တွန်းပါတယ် နောက်ဆိုလို့ရှိရင်၄နှစ်မြောက်ဆိုလို့ရှိရင်ဘီအေပထမနှစ်ကိုဆက်သွင်းသွားလိုက်။၅နှစ်မြောက်ဆိုတော့ဘီအေဒုတိယနှစ်ဘီအေက၄နှစ်တည်း။
Now BBA, MA, MABA, BAC, Tilotwaja. Sagaying up, Boyido. Degado ya Bema Tana Maso, who BA Seroda Nick, Boyido, then Navy. Bolame Mala Samuel B. Seroda Nick, Aune Pokoria, and Midan Decha. Nanga Doya Chojo, Shira, and Macham Decha. Eraja Boyido Brida, Yemesi, JJ, Natche, Janet. No, or Adaga Minia, or you a Jaji Liva go popia, Chok Tangiri, take out Chende or Chendeo, Noyo, Mio, Senyo Zobido, that Waji lazy, a Yogi, Tanti, Matentare, a Tay, my city. Noah Habadi Bene, Adaga, Chok Tate, Tendale, so you think Kande, a Tay, my. We can be the Durba Jogo, the Buddha. Pray that ye. Adaga Jog that day, Noyo Dini, a Timaha, Babale. Eraya, Diri Mangala, Dog, Gubu, a Puerti, not Noan Lole, the can you, Durba Jo, Dadana Jo, the Buyame. Now Lomani Mara Jog that day, my meo ta. Mienyoga badi me le lo suno. Miensura amiran pinira. Le mian mian. Tuleva durba jo te bure mola. Era ya dembio jubijo dadna jo te bure niama. Mien lo lebe mian mian lupa. Nadega sen. Dawarinaga bian sene. Tengkata miu hauma sen yone jau den duit. Ira sengale bale suro ene ane kon ane daijo bijo tadana jogo senlu songe ba bredai benamyo ya nao sadauda ayoga bale shende tadi sisi le loja ba adoka biota era jao alo tadana jo ya daijo bijo ya debore kama. Diri mengala thau gubiu apa ye, na? Adaga minyi ye jauh dan ini ma ye teh ma thau nalom mobiro de, nualole di ganja ne mienole kamyamyan, tau senole ene ane legaro, tadi sisi le lojalo eri oarali taidom biro, moyiro dama kata sabawi. Yasabaya Godra Danye Muro, Dawiti Zera on Chauma, Nini Donga Yahanda Tiri Daba Upa Sala Bio Upa Sala Sure Yahanda Ma Zera on Jongi, and now Mawido Anda Wana Sure Do Ojirema. Mana yang kau na ilau ga ni biro pelatama ba wenzaro mure. Nya kau na ilau yau do pelatama ba gu piu me yau day me. Eri pelatama ba piu de yau day ne cima mana wen la biro dugu. Anau se bira mana ga mira era gu pire. Eri amepi lego boyiro gupiopia. Ira yana maye na me piambio. Upa sala. Raidai baba. Shendari bodra ye nama Allah. Shendari bodra ma nama doya ushire. Sala ye upa sala ye didu pa sala ye. Rida ye Bhyojiva. Sala upa sala didu pa sala. Sare jilare seye mala. Yana ma yidha. Chetari bodo ye mida suga an osya. Nyigalile dhoyao shirere.
Ubati na ye songda ye yiweda nyitongya. Ajitong ako yiga shendari paudara. Nyiko maunama konaya. Era miba nabaga misa deiti. Ago yi dhani bodhadana yao yahanda bhyedo nilindho yao ba khobhira bodhadadana raregu thelai. Namalindho yao lebe khobhira dadana raregu thelai. Eta ago lo nyigo maunama khonna yao salom ba le yahanda bhyedja. Amibhi niyao dha misa didi bawa ma chaji chare tuzane midazu. Bhejiga Venganda Pauna Ambega Rupa Tharir Miva Napa Bhyamana Myuri Pauna Myuri no? Tharipaudra Pautra Sura Pali Goyua Yua Ujanga Gojang Pongilo Tenera Deja Bhyan Sinsaji Indiyaka No Pauna Yiri Bhagavad Mim Yoga Bhyabhya Bhirama Bhunam Yoga Leweya Leyaya La Pshita Eta Liga Angosya Tadanama Amyosakko Mayitvabhu Semyutamadako Mayitvabhu Dilane Bhyanya Tuchoye Tuchandalakbe Chimyakde Shintari Bodhi Bhyaya Amyomoh Dabhime Bhyanya Idadeya Leya yam, yaya leya bema, dunya yam. Era tu dara li breda ye mami zijena, tadana roga, amyoto madogo badana madhavene, dilane pinya tu chundugo da babile, niya bire, tadana niva. Era jang diwadadu niya miyam, yaya yabhave, no? Saitale nyamphyene achen lebe nyan. Nyanyaro adhende dolebe. Sozonga saitha. Saitha nyan lonlo amyobe bhyelengata devata liyamayao. Amyomato dolebe, amyomato dolebe achen le kaun, dila le kaun, taripok mokala. Pounayi nayao, vyaye lewe leyama, nayari layao. Era nyiko maunama khona yao thema, shenari boga jizo nyilito yao piyambyo. Upati na ye, saunda ye, yiweta ye, namalito yao go piyambyo. Sala ye, upasala ye, titupasala ye. Khona yao salonda piyatatana yanda yiri pshicha. Era khanayasalam aturu no tadana wen yana bhi aturu daiban wen no aturu sura bhava takhugu ma kaun mugu turuwa saitu letu pyugere dhabha shire lo dilo dweya egada gama gadavana ponya ghete navdare Eganda Tantari Dawana Eganda Vini Vodayo Anodare Dumashimya Lazwada Ponya Kede Kambu Myose Yache Chasai Pyoya Leyami Kaune Dure Baya Dadana Roma Eganda Tadadila Sirena Binya Banachel Majala yen bhyanathau, ngayne yen bhyanathau. Ekato dadati la sirana bhyanya liche nyiswa su paunja gaudhi bhyaywe. Bhena chale, bari bari rele, dadaye, dilaye, siranaye, bhyanyaye. Su paun sura, eri ligu boma paunha. Era Subhanyaya Achegaan Aumyeha Bebo Bebo Bao Dhanabha Ma Bao Dilabha Ma Bao Sirenabha Ma Bao Jinyabha Ma Bao Collected Donation Subhanyaya Lusura Diligu Bao Yesiri Pong Pong Ma Bao Bao Diligu Bao Yinda Subhanyaya
Yesire luri bang nevi me dilije ma bang nai su bang ma pip. Era ho jigo manuma kono yoga ro lije deni re bang do ma pip. Ega do de sure de bang ne. Dandare dawana lubine nabi dugadi dandara de kwe ma pio pio ji jin li ja gong di pi yue. Ega do de sure de bang ne. Lubi male aduru, nabi male aduru, neva wendo le aduru ve ega do de zude de baune. Preda ye ega do belorele nene shashi jende shile o umakwe taime bie hola damyo, no? Kosoa belo belo le. Era gadi gada thama eri uyi bero khwe ma le lo da la me de le be do ma ma khwe u hola eri atai ji bero phye be do ma ma phye bu eri u ko khwe de athe ma eri atai phye de athe ma thire mangala si ya pa la ma pa si ne do le ma pa no u le ma khwe ne atai le ma phye ne da ba hola Umakwe thang me bie de zure de paunde Wini wode yo meke paunyi pyo pyo siga Amyai di pshan moya ni buddha aung changan zido Adoro samyang yue chodang Winjaya le kaungtati Nyiko maunama kona yao neyma ngwa tūru wendwa jābhi Sore jīnu bwego bohiro pareta a Supaun dhīpe lego dhīma bhyore Gura bohiro bāsaya amlēr suro Namali tōyau dhēka Allah upasala Aywe kaune yauchore pinyatate Yesi ousa shire chensarita kaune Lulaga malebe, then be rotesiare, luce lugen pore, Yahabu duar or leve, genio du alone bor. Ara genera luri bor, a duma deote, niare, chayalo, machibu. Chandas are deoti, nijelos, or casada, sokan, son sabi, changa trebi, do ote, doa de beye, neta thingali kembido. Pala tama ba wenzaro mubare no balau thale pala tama ba sura ga mien thi sait cha thi sait di akon long yat pyo bari ya nibban go thi de arhat de bo sait ta khu de phya ba sait ba Era seko naina, no? Mabye chene seiti, mabye chene, pye chene seiti, mabye chene seiti, mabye chene seiti ka, ti, ba mabye chene mula, mien di seiti, mabye chene mula, ba mabye chene mula, ba mabye chene mula, na baale, cha di seiti, mabye chene, ba mabye chene mula, Te omala, nanti se kana wenye, basai le, era le mabhyese ne, re diri mengla zika anandi shubi ye mhontwa ma solo. Ani lo se ne go mabhyese jene se mabhye aung ya, phyese jene se go phye aung ta, era se na yin to lulu ya. Eno rata po se ne neba ne duga dwe ta bhiro tani lo nira. Neba ye ayata gu rata po se ne dwe do virenaga era khanza nira. Era go bako le ne bhuti ayata khanza re. Belo pyo nai. Yerena dhula upaji bhavya ne bhuti bhongza mana sarajir.
And a name by Yadara Balas, Nakushida, Mada Bandi Lakana, Nevana Isu di Ratham Nevana, Nevani, Dandi Lakana, Ninjan, the Lakana, Chide Nevaya, Ayada, Bajidale, Ninjan, the peace pot, no? Now that guy Isu di Ratham. Esodi Ratan Zoraga, Mayue Shiare, Malo Shiare, Tinyane, Ayada, Jire, Ba Ayada, Nyen Chanda, Ye, Tinyane, Eri Ayada, Goradabo Seka, Jire, Tunet Dwere, Wiranaga, Kanzare, Erelo Nirago, Powenzare, Hola. Mana gona ilaga ninya gona ilaga di chain dama bido tine dama jen say lulu mindi say di jadi say di yampo anilo nini ranyani li sao china igwe gona yi nini la yaudo do ote breda yi mana wenlare mana ka wenla do ote shao shao jiro neva hu Yana jiri, yana ma jiri, adhi, dhipenye, nima bhuvenza, bhuvenza, bhiro, nini jara. Erago manaka, shau, shau, jilaito. Upa sala thiri ye, ani, ana, yaude akha. Manaji, shi, se, dhalu, maya, naupyan, saulu, le, maya. Nauka jilai, shika jilai, toro, lare, maima, ve, manapyo, piora, hola. Yana Maji go Gino de Agone, Mabiobu, ah, de Mema don Lara. A Yuari Alangedi, Yoga Lecho, Bene Jong Yan, Delo Labare, Mema Diava, de Gongi don on Jibido, a wood jenny, a quiet echo and a banyan banner, a wood jenny willow. Nakamaji, the Oma Maji Kainzwebido, Dore la Tain. Pamilo maini lema dibu manaka tuira. Manasore tadawaha dilobe. Tadana nashe hane ye bhavagu. Bhama madhido erlu shosho tuira. Ero duha sese bira senzara ka dhalau lare meimagu. Nabi khodwaya ye kaume. Kai hana ma yi be khodwa. Dodira Bobya Dabi Kodwain, no? Doja Hunadina Kodwain Doka, hola. The Anamaji Nabi Kodwaya Gauma, Sobiroma, Nasize Lady Go Pia Biro, Pia Yaune Zagago, Mana Edima Sabio. Dawari Dasa, Dewasa, Yama Sabi, Dewada. Eye Oshema Ubasala Dawarinda Nasura Lejire Yama Nasura Lejire Dodi Dasabi Deweda Dodi Dana Dilejire Nima Naradino Zayi Dewa Nima Naradina Desura Lejire Brani Mida Wada Wadi Dewa Brani Mida Wada Wadi Nadejire Nabi de Bredaye, Benetat du Biodwa Benetat Biodwa. Eh, Naini de Lure, not the Kaupiam. Dawari Naza Yidiwa, Dawari Nazura Jidebo Yamazabi Yidiwa Yamazure, Nadila Jide. Dodi dasabi dewa, dodi dana dejira, nima naradi dewa, nima naradi na dejira. Brani mida wada wadi dewa, brani mida wada wadi na dejira. Breda ye benamiole. Dora dore, naka naka bioin, ya, no? Donga go mabioa, tot dore ludibe. Seyang biye, bayang biye, hene hene yang biye, paisan doye. Erilo naka biyan doya ma mati mudaka doye dane dhru apshye dhwe. Deyajama naka doye, dhunga doye, lopye, no?
ဇေဒွက်ကလေးတွက်စားမှာဗျာချောချောရှူရှူနတ်ပြီးချောက်တိုက်ရှိတာကိုဘယ်နှစ်ထပ်ပဲပြောဆဒုမာရိမပြောဘူးဘာကြောင့်မပြောလဲလူပြင်းတဲ့တဆက်သေးတဆက်တဲမို့လို့တဲ့ဇေဒမာရိနတ်ပြီးရဲ့စည်းစိမ်ကမမက်မောလောက်ဘူးဆိုပြီးတော့ဟိုရဟန္တာမကြီးကိုဖျားယောင်းစကားပြောတဲ့အခါမှာဇုမာရိကိုဘာဖြစ်လဲခြံထားခဲ့ အထက်တန်းကျတဲ့နတ်ပြည်ငါးတပ်ကိုတထက်စီတထက်စီညွတ်ပြအဲ့ဒီတထက်စီရဲ့စည်းစိမ်တွေအကုန်ပြောတယ်ပေါ့ဗျာနော်အဲ့ဒါတွေပြောပြပြပြီးတော့ဒေသူစိတ်တံပဏိတိဟိဒေသူတို့နတ်ပြည်ငါးတပ်ငါးရတို့နဲ့စိတ်တံသင်ရစိတ်ကိုပဏိတိဟိညွတ်လိုက်စမ်းပါ အဲ့ဒီငါးတပ်စည်းစိမ်ခံဖို့ရဆိတ်ညွတ်လိုက်စမ်းပါတဲ့ကဲသီရိမင်္ဂလာရေနော်သာသနာတော်အတွက်ဒီလောက်ဒီအလုပ်ဒီလုပ်ပြီးတော့စိတ်ကိုဘယ်ညွှတ်ရမလဲမာနပြောသလိုဆိုလို့ရှိရင်ဘယ်လောက်လဲနတ်ပြည်ငါးတပ်တထတ္တစိတ်ညွတ်ပြီးတော့လုံးလိုက်စမ်းပါလို့သီရိမင်္ဂလာကိုလာပြောရင်ခင်ဗျားတို့ဘယ်လိုလုပ် တဏှာသူတို့သွားခြင်းမပေါ်တဲ့ရွေးနေပြီငါးခုလေဆဲလို့ဖြစ်တယ်အဲ့ဒါမနက်ကမေကွန်တစ်ခုဒီမှာကြားဖြတ်ထားအေယောရှင်မဥပ္ပဆာလာအေယောရှင်မဥပ္ပဆာလာကံသူအပေသို့လျင်ဥပ္ပစီတုကံမောဖြစ်စေလိုတဲ့အတွက်ကြောင့် တော်သင်သည်အင်းဝန်ဤသောကလောက်စရသည့်အကျင့်သုံးပါပြီသည်။ကထံဥပ္ပစီတုကာမောဘာဖြစ်ခြင်းလို့ဒီလောက်တောင်ကျင့်တယ်လဲဒီမေကွန်ဖြေရ။ဘာဖြစ်ခြင်းလို့ဒီလောက်တောင်ကျင့်တယ်လဲဘုသူကဘုသူမေး။ဒီရင်မင်္ဂလာဈေးကိုပေးမယ်။ ဘုရားငါသိငါသိတော်တော်များများလှူသွားတယ်။ဘာဖြစ်ခြင်းလို့ဒီလောက်တောင်လှူသလဲ။တကယ်လို့မာနမြတ်လာမေးရင်ဖြေဖို့ပြင်ထားလေ။တော့မာနကမေးခြင်းမေးသေးတာအဲ့ဒါမျိုး။ခုဒီမှာမာနမင်းနေ။ကတံဥပ္ပစီတုကမတွန်ဧဝဧဝစရတိ။ဘာဖြစ်ခြင်းလို့ဒီလောက်တောင်ခြင်းသလဲ။ဒါမေး။ အဲ့တော့အရှင်မဥပ္ပဆာလာကပါပိမယုံမသောသောမာရဟေမယုံဟာဂတိကတမိန်ပြီအပေယမမလဲဂေတမိန်စီပြီအပေယမမလဲနတ်ဥပ္ပစီတုကံမောဖြစ်ခြင်းဟာအလိုမရှိဘူးငါဘယ်မှမဖြစ်ခြင်းတော့ဘူးတဲ့ ใจနိုင်ရင်ใจဖို့ပဲပြိဿရေ။ဘာဖြစ်ခြင်းလို့ဒီလောက်တောင်ခြင်းတယ်လဲ။မာနမေကောင်။အရှင်မဥပ္ပဆာလာရဲ့အပြေကဘာလဲလဲ။ငါဘယ်မှာမှဘာမှမဖြစ်ခြင်းတော့ဘူး။ဖြစ်ခြင်းလို့ခြင်းတာမဟုတ်ဘူး။မဖြစ်ခြင်းလို့ခြင်းတာ။နားလည်ဖို့ခက်တယ်။နားလည်တတ်ရင်ပြိဿရေသိကောင်း။ ဖြစ်ခြင်းလို့အာထုတ်နေတာမဟုတ်ဘူးမဖြစ်ခြင်းလို့အာထုတ်နေတာဆောရပရိသတ်နားလေးဖို့ရတဲ့နောက်တဲ့စာတစ်ခုဘုန်းကြီးတို့ဒီမှာပြောပြဒုက္ခမေဝဥပ္ပစ္စမန္တံဥပ္ပစ္စတိသစ္စာပြန်ဟောတဲ့ဒုက္ခသစ္စာကံကစာလေးတစ်ပိုက်ပေါ့ဒုက္ခခန္ဓာသုတ် ရဟတောဖြစ်ဆိုရင်ဘာဖြစ်ဖြစ်ဖြစ်တာဟာဒုက္ခပဲဖြစ်တယ်ဒါကြိုက်မှာဖြစ်ဆိုရင်ဘာပဲဖြစ်လဲဥပါဒါဝယဘာနဲ့ဘာနဲ့မမလို့ပြောဖြစ်ပြက်နော်ဖြစ်ဆိုတာနဲ့သူဘယ်ကိုသွား အဲ့ဒါဖြစ်တာဟာပြင်းဖို့ဖြစ်ရအဲ့ဒီနှစ်ခုပေါင်းတာကိုဘာခေါ်လဲဒုက္ခ
Pietane, Pietane, Naku Bongo, Bakole. And I shall see Babe Pile, Doka, Babe Dali, Nale. And I will be No? Doka, me one opens a man, opens a deep pit, so you breathe a Babe Pile. And I shall get the mazy, be mama. Hangarina opens it to come up, pitching, hello, Majibu. ကျေစောရေဒုက္ခပဲဖြစ်မှာမလို့တဲ့ငါဘယ်မြို့ဘယ်ရွာဘယ်တိုင်းပြီးဘယ်ဘုံဘဝမှာမှာဘာမှမဖြစ်ချင်ဘူးအဲ့ဒါကြောင့်ဟာငါဒီဧဝံဤသောကလောက်စရာမီကျင့်သုံးနေတိုင်းဒါရဲ့လို့ဥပ္ပဇာလဒီရိဘေကုဏီဥပ္ပဇာလဒီရိဘေကုဏီကမာရဒဗိညာမမေယမေကော ຍາກະໂຣດີສົ້າໃສ່ມະຊິເຮົາໄດ້ມັນສວາພິຈາດໍຫມູ່ແກ່ບາເບດດີສາທຸສາທຸສາທຸເລດາຍກຸດີມາເມພິລິຕິກ້ອງຕໍ່ແດ່ເນາະບາພິຊິນລໍດະລောက်ດອງຈິນດະແລພິໄລບາມະມະພິຊິນລໍຈິນນາ ဘာကြောင့်ဘာမှမပြည့်ကျင်တယ်လဲဖြစ်ဆိုရင်ဘာပဲဖြစ်တာလဲဒုက္ခပဲဖြစ်ရတာဖြစ်သောအရာဝတ္ထုတည်းသည်ဘယ်ဘက်ကိုသွားပြည့်တဲ့ဘက်ကိုသွားတယ်အဲဒါကြောင့်ဖြစ်ခြင်းနဲ့ပြည့်ခြင်းနှစ်ခုပေါင်းကိုဘာခေါ်လဲဒုက္ခဖြစ်ဆိုတာကိုအနိစ္စပြည့်ဆိုတာကိုအနိစ္စ ဖြစ်တာနဲ့ပြက်တာနှစ်ခုပေါင်းလိုက်တော့ဒုက္ခဖြစ်တာကိုမပြစ်အောင်လည်းလုပ်မရဘူးပြက်တာကိုမပြစ်အောင်လည်းလုပ်မရဘူးအဲ့ဒါကအနတ္တအဲ့ဒါကြောင့်ဝဲငါဘာမှမဖြစ်ချင်လို့ဒီလောက်ကျင့်ရဆိုတော့မာနကမလေးတာဝတိသာဆိုတာသိစိန်ရှိတယ်ဗျာအဲ့ဒီမှာနတ်သမီးလှလှလေးဖြစ်လိုက်ပါအောင်လား นบีงาดาเนี่ยแห่แห่ပြီးတော့ဖြာယောင်စကားပြောတယ်เนาะအဲ့ဒီတော့ဥပ္ပဆာလာကဘာပေမှာယုံပါစွာသောမာရဟိမံယုတ်အေတေအကုန်ချုပ်လိုက်ရအောင်စကမဝဇရဒေဝလောကစတုပါရိပါထက်လိုက် သတ္တမရေတဝရိတာယာမတုံသီတနိမန္တရတိပြဏိမိတဝသဝတိဆိုရဲကာမကောင်နေမွန်းထုံနေတဲ့နတ်ပြီ၆ထနတ်ရွာ၆ရတို့ဟာကာမဗန္ဒနာဗဒ္ဒာဒီစလုံးကြိုက်ဖို့ကောင်းကာမဝဇရနတ်ပြီ၅ရနတ်ပြီ၆ရကာမကောင်၅ဆုံးမုံထုံနေတဲ့ ထုံမွနေတဲ့နတ်ပြီ၆ရနတ်ဌာနမှာဘာဖြစ်တယ်လဲဆိုတာကာမဗန္ဒနာဗဒ္ဒာကာမတဏ္ဏနှောင်ကျိုးနဲ့တုံနှောင်ခံနေကြရတယ်နတ်ပြီ၆တက်ရှိတဲ့နတ်တွေအကုန်လုံးကာမတဏ္ဏကျိုးနဲ့တုံနှောင်ခံရတယ်ပြောပါနဲ့ဒုဒ္ဓလူတယောက်လက်အကောင်ချီအကောင် မြစ်ထဲပြစ်ချအဲ့ဒီလူကူးသွားလို့ရတယ်နော်လက်အကောင်သာချီအကောင်သာလက်ချီနှစ်ဘက်ကျိုးနဲ့တုပ်ပြစ်ချလိုက်ရင်တဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ကူးနိုင်တဲ့စွမ်းရည်ရေကူးနိုင်တဲ့စွမ်းရည်တွေကြောင်းမလားအိုးကျိုးနဲ့တုပ်လိုက်တဲ့အဲဒါကြောင့်အစွမ်းမပြနိုင်တော့အဲ့ဒီလူမြစ်ထဲမှာမြုပ်ပြီးတော့သေယုံမရှိတယ်မဟုတ်လား ကာမကောင်နေထုံမွနေတဲ့တန်းပြီမှာသွားပြီးတော့ဖြစ်ရရင်ကာမတဏ္ဏကျိုးနဲ့ဘာဖြစ်ခံရမလဲတုံနောက်ခံရလိမ့်မယ်သူ့အဖြစ်ကကာမဗန္ဒနာဗဒ္ဒာယေတဏ္ဏသောတိနဝုံရှိရိဘာမိမယုံမှာသောမာရဟိမယောကာမဗန္ဒနာဗဒ္ဒာ ကာမကောင်နှောင်ကျိုးနဲ့ကာမတဏ္ဏကျိုးနဲ့တုံနှောင်ခံရကုန်သောယေနရာကျင်လူတို့သည်တဏ္ဏသောတိနာတဏ္ဏရည်ရင်ကျော်မှ
อ๋อเชรีมีบารีนิจเลกาวีดนาตุดีนาองค์ฉันดาดนาเย็นจอมมีบารีปกเรียดูกาตันตระดูกาขันดาดูกามานับมาอุศรีนับมาอุศรีเบลอนีเนมาลมยาวนั่งจิงมาชิจเลกาวดี Nanti seilem mepsi bayazine lo dajau biora bobya, no? Nanti seijira babile sandi seijira majo, no? Anali yado sajen seipau. Erajau kowen zazu adibe droshire bobya, no? Ero. ก้องส่งอะไรเดี๋ยวพ่อจะไปเรื่องทำเองสั่งตัวเราก้องส่งไปเดี๋ยวอุปสรรคที่เรียกพี่บริษัทยังนักขุยยันทาร์กูมาเลยจ้ะพี่เด็กขุยก็งับเบี้ยมามาบามาไม่พิชิตพี่ยังบาเบี้ยมาทุกข์เบี้ยมาโมโลไม่พิชิตหรอก Nabi Chauta Pheyeng Go Nabi Chauta Pheyeng Kama Dana Ne Balau Thamme Tau Nau Thali Me Kama Dana Jone Dau Khan Thali Chie Chie Laya Dau Mye Thay Chare Lulu Be Eri Kama Gong Dana Yeyeng Jom Eri Bogo Makune Makane Mene Babjele Myeo Myeo Biro Vibo Shiro Era Jamulo Kama Dana Jone Dau Khan Yame Dendo Nabi Chauta งาใส่มันยุบหูอภิเณคุชิระน้าอภิเณคุเสลวินาถาบาบีมาโยมาจวาดมาระเฮมายุบตาบอลโลกอาดีบิดอไปได้ยังตาบอลโลกอาดีบิดอดิสลงโกโซธา So, Tabaloka Adibida. Yang solaija. Yang solai. Tabaloka Lokaji Dekulongdi. Adibida Adwin Lailu Launire. Lokaji Ma Babi Nidadele. Alakaya dhabhago upasala dhundhapya. Haga manaka nabhi ngayaku pyore, no? Upasala ka nabhi chauyaya, bhyamanaseya, lupiya, abelibongya, akonchom bhirama dhabhologa. Taloka lone bhabhyane bhile. อัตเวไลโลลาวเนบีแล้วก็ยิ่งก็ดูจีนอัตเวไลลาวเนี่ยนะที่เขามีเนี่ยเป็นมามาพิชเชนเสียมาก่อนเดี๋ยวไปอ่ะได้แต่พอแล้วก็ยิ่งเด็กกูลงมาอาดีบิดอ๋อบาปเนี่ยแหละอัตเวไลโลลาวเนี่ยเนี่ยพ่อบอกว่ามีลองตลอดพิเนระ พ่อบอกว่ามีลองมีกูเลยไม่อยากบูมีดาวเลยไม่มีอยากบูอัตเวดอ่ะแต่ไล่ไล่ไปเบียงอาจีเนาะอีดลูโลชีเดบอไปบอกยี่เอซีไปเอาไม่ได้อัตเวดเนี่ยมวยจีมาไม่ได้แต่ไล่ไล่ลองนี่รับยาเซนดิกรีต้องดาวน์เราชีเดเอาน่ะอัตเวดไล่ลองนี่เดกบ้ามางาเบมามาบิชิมบูกว่าดาบยอร์อินเทอร์เน็ตบันเน เอานะจอมบอกว่าเบ้มามางามพิชเชนอบุนับดีอบยมาบีอลุบีอบริดายพับเยลเบ้มางามพิชเชนดาตาบาลก็ลักกันยึดกุลออกมาอาดีบิดออัดเวลให้ลูกเหล่านี้เรียนยัดได้ยัดทำไมนี่บ้านเจนี่เบ้มาอาดีบิดังอัดเวลให้เหล่านี้โซรันนัดดีดโซดดีไม่ใช่เบ้บุ ดาตมาโดจันดาตมาเนปานีอัตเวนมีเงี้ยบีรออัตเวนไหลลองจวนเยมชีเบ้ อ,
အတွင်မိငိမ့်နေတဲ့နိဗ္ဗာန်မှာမင်းငါရဲ့မတော်စိတ်သီးရမတိမွေလျော်နေချိုက်ပြောပိုက်တယ်လို့မနတ်သမမင်းအားဗျာကရောတိစောက်ဆိုင်မရှိဟောက်တိုင်းမှန်စွာဖြေးကြတော့အမှုခဲ့ပါပဲတည်းမနတ်ရေဘယ်လောကသွားဖြစ်ဖြစ်လောကကြီးတစ်ခုလုံးအကုန်လုံးပဲ ဘာဖြစ်နေပါသလဲအတွင်းလိုက်လုံးလောင်နေကြတယ်တဲ့မြင်အောင်ကြည့်ထားအဲ့ဒါကြအတွင်းလိုက်လောင်နေတဲ့ဒီလောကဘယ်မှာမှပါတယ်လဲမဖြစ်ချင်တော့ဘူးနိဗ္ဗာန်ဆိုတာကတော့အတွင်းလိုက်လောင်ကျွမ်းတာမရှိဘူးတဲ့အတွင်းပိုင်းကလည်းဘာဖြစ်နေလဲငြိမ့်နေငြိမ့်ရုံမကပဲနဲ့နှစ်ချက်ပြောတာတဲ့ငြိမ့်နေငြိမ့်တာက peace ငြိမ့်တာကစတေဘီလီတီဟုတ်လားအဲ့ဒါကြောင့်ငြိမ့်သောငြိမ့်သောနိဗ္ဗာန်ကိုပဲငါစိတ်ညွတ်မယ်မင်းပြောတဲ့နတ်ပြည်ကိုငါစိတ်မညွတ်နိုင်ဘူးတဲ့နောက်ထူးခြားတဲ့ဓမ္မနဲ့ပတ်သက်တဲ့အဖြစ်နောက်တဲ့ကဘာပြီးမှယုံမှသောမာရဟိမယောသဘောလောကလောကကြီးတစ်ခုလုံးဟာပိစလိတော်တဲ့ ကောင်းရုံမီလောင်သလိုတော်မီလောင်သလိုတဟုံးဟုံးနဲ့တောက်လောင်လို့နေနေကြတယ်ပထမကဘာမီလောင်သလိုလဲဖွဲမီလောင်သလိုတွင်လိုက်လောင်နေဒါကြောင့်ငါဘယ်မှာမှမဖြစ်ချင်ဘူးတို့တရားဘာနဲ့ဒူတဲ့လဲတောမီလောင်သလိုပဲနှွေဥမာတောမီလောင်ရင်ကြည့်တော့အရှိလေတိုင်အနောက်တောက်လျှောက်လောင်တဲ့အတန်းစီအပိမင်းမရှိ သေးပင်ကြီးအသေးငယ်ရွယ်အနှစ်သာရရှိမရှိမြေတော်ခြုံတော်ကျုံးမင်ပြင်ကလို့ပင်ရွေးလောင်သလားသိမ့်ကျုံးစီးမဲ့ကမ်းမဲ့လောင်သလားအဲအတွင်းလိုက်လောင်တာကမထိန်နိုင်ရင်တောမီလို့ဖြစ်တတ်ဟုတ်လားအာမြောက်ကလေလာတောင်ပဲလောင်တောင်ကလေလာမြောက်ဖဲ့လောင်ပိုးကောင်းတွေသေးသလိုပဲဖားတွေလိတ်တွေလည်းမသေးဘူးလားမပြေးနိုင်တဲ့သမင်းတွေကြားတွေလည်းပဲသေးကြပေါ့ဘာလောင်လာလဲ ကဘာတခုလုံးတော်မီလို့ဖြစ်နေတာဟေးအဲ့ဒါကြောင့်ငါဘယ်မှမဖြစ်ချင်ဘူးဘသူသုံးသပြဥပစာလာယတယသမေနိဗ္ဗာန်ရဲ့အချိန်နိဗ္ဗာန်၌ပိစလိတံတော်မီလို့တဟုံးတော်လောင်ခြင်းသည်နတ္တိရဇောတစီမရှိပဲဘူး သမတောကြောင့်တတ္တသမေနိဗ္ဗာန်ဤအပြင်မိငိမ့်နေတဲ့ဒုနိဗ္ဗာန်မှာမင်းငါရဲ့မနောစိတ်တိရမတိမွလျောနေကြဤပြောပိုက်တယ်လို့မာနသမမင်းအားအဝေါ်စာကရုဏာရှိတာမေတ္တာအပြင်မိန်ကြတော်မူခဲ့ပါပေသတည်း နောက်တကပါပိမယုံမသောသောမာရဟိမယုတ်သဘောလောကလောကကြီးတစ်ခုလုံးသည်ဘဒူပိတောအခိုးထွက်နေတယ်လောကကြီးတစ်ခုလုံးဘာဖြစ်နေတယ်လောကကိုသုံးသပ်နေတာနော်တစ်ကအတွင်းတော့လောင်နေအတွင်းလိုက်လို့လောင်နေနှစ်က အပြင်ဘက်ထွက်လောင်ပြီတဲ့ဟိုးဟိုးဟိုးတောက်ကုန်သုံးကြတော့ပါတယ်လေအတွင်းမှာဘလောက်လောင်တယ်လဲအပြင်မှာဘလောက်လောင်တယ်လဲဘာနဲ့ခမ်းမှန်ပြောမလဲအခိုးနဲ့ခမ်းမှန်ပြောမလဲလောကကြီးအခိုးထွက်နေပြီဘာထွက်အခုဘုန်းကြီးတို့ဆောင်းဦးရသည်နော် ပုံညာရှင်စေတီတော်ကြီးရေမြင်ကနေအရှိကိုဘုန်းကြီးတို့တခါတလေတက်သွားလှမ်းကြည့်ရောက်တဲ့ကကြည့်ကြည့်မလေးအမနာပူရာကျော်ပြီးတော့မီးပြုတ်တက်သွားတဲ့လမ်းညများကြီးလင်းလို့ရှိရေတောတွေတောတွေကြားထဲမှာရေရေနေတာအော်တော်မီးတွေလောင်းနေတယ်ကြည့်ရသိရမီးကိုလုံးလုံးမမြင်ဘူးညမောင်းနေတာ နေခဲ့တဲ့ကြီးတော့ဘာဖြစ်လဲမိထောက်မမြင်တော့ဘူးကောင်းခင်တက်လာတဲ့ဘာပဲတွေ့လဲအပေါ်မှာတက်လာတဲ့မိကိုတွေကိုကြီးချင်းဖြင့်ကြီးချင်းဖြင့်ဟိုအထဲဘာဖြစ်လောင်နေတယ်လို့ခမ်းမနိုင်တယ်တဲ့ဟုတ်လား
เอราจาตาบอลกอลกะจิตะคุลงมาบดุปิดอบาปิเนจะตะแลอโคเรถั่วเนจะเรมิมิโกโกเลเวฉีซงกองซุตะโกลงตะละมะชีเดกุลอกะลีเลกุจิปอเตงะคันนาอตวินไบมาบะลောက်ลောင်ตะแลอเปญถั่วบิเมสิบองนาบอกะบะซะปอกะลောင်นาดิบะลောက်แล အတွင်းအပြင်လောင်နာကိုမပြဘဲနဲ့တခါတခါအတွင်းနဲ့ချဲပြီးတော့အခိုးလွတ်တာကဘယ်လောက်လဲမိမိရဲ့ခန္ဓာဆိုတဲ့လောကလည်းဒီလိုပဲသုံးသပ်ကြည့်ပါနော်။သာဘလာကလောကကြီးတခုလုံးမှာဘဒုပိနောခိုးထွက်နေတယ်ပြောပါပြနေပါတယ်လဲအခိုးထွက်ဆိုတာအတွင်းအကြံနေနဲ့ပင်မနေကြတာပြောတာနော်။ လောင်နာကိုမမြင်ရဘူးလောင်တော့မလို့ဖြစ်ရင်ကိုယ်လေးအရင်ထအဲ့ဒါလိုပဲလူတွေဟာလည်းပဲကာယကံဝစီကံနဲ့တပ်ဖြတ်နှိပ်စက်တော့မလုပ်သေးဘူးဒါစိတ်ထဲမှာကြိတ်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 နဲ့တွင်းနေကြနေတာဟာအဲ့ဒါအခိုးထွက်ဘာပါလာကလောကကြီးတကူလုံးမှာဘဒုပိတောကာမဝိတ္တပြဘာဒဝိတ္တဝိဟိနာဝိတ္တဆိုတဲ့ဝိတ္တ၃ပါး အကျံမှားတွေနဲ့ဗာတွေဖြစ်လဲအခိုးတွေလွတ်နေကြတယ်ကာမဝိတ္တရဘို့ဉာဏ်ဉာဏ်ဗျာပါဒဝိတ္တစိတ်ညစ်ဖို့ဉာဏ်ဝိဟိန်သာဝိတ္တကဉာဏ်စံနှိမ့်ဆက်ဖို့ဉာဏ်အဲ့ဒီအကျံတွေဖြစ်တာကိုဘာခေါ်တာလဲအခိုးထွက်တာယတယသမေနိဗ္ဗာန်ကျင့်နိဗ္ဗာန်မှာ ဘဒုပိတံကိုတွေ့ခြင်းသည်နတ်သည်တော်တော်စီမရှိပဲဘူးဒါသမတို့ကြောင့်တတ္တတသမဏိဘာနိတုကဲ့သို့အခိုးငြိမ့်တဲ့နိဗ္ဗာန်အတ္တ၌မင်းငါရဲ့မနောစိတ်တည်ရမတိဖွလျောနေချင်ပြောပိုက်တယ်လို့မာရသမမင်းဟောစကရုဏာရှိတာမေတ္တာအပြင်မင်းချတော်မူခဲ့ပါပဲတည်း ဥပ္ပသလာ၃သပြတဲ့လောကရဲ့သဘောဘယ်နှမျိုးရသွားလဲ။၄လောကကြီးဘာဖြစ်နေလဲ။အတွင်မှာတလိုက်လိုက်လောင်နေတယ်။နိဗ္ဗာန်မှာအတွင်လောင်တာမရှိဘူး။၄လောကကြီးဘာဖြစ်နေလဲ။အပြင်ဘက်မှာတဟုံဟုံတောက်လောင်နေတယ်။နိဗ္ဗာန်မှာအဲ့လိုတောက်လောင်ခြင်းမရှိဘူး။၃လောကကြီးတစ်ခုလုံးဘာဖြစ်နေလဲ။ ဩကာမဝိတ္တပြဘာဒဝိတ္တဝိညာဝိတ္တအဲ့ဒီအကျဉ်းစီတွေများပြီးတော့ဘာဖြစ်နေလဲအခိုးတွေထနိဗ္ဗာန်ကဘာဖြစ်အခိုးမထွက်ဘူးလောကသဘောနဲ့နိဗ္ဗာန်သဘောနှိုင်းရှင်လို့နားလည်ထားမယ်နော်နောက်တကဘာပြီးမှယုံမှသောသောမာရဟိမယုတ်သဘောလောကကြီးတစ်ခုလုံးဟာ ပကံပြီးတော့တုံလှုပ်နေတယ်လောကကြီးတစ်ခုလုံးဘာဖြစ်နေသလဲဟောလောကကြီးကြီးလိုက်လှုပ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 ်ဖြစ်နေတယ်တဲ့ဟုတ်လားရေတွေကြီးလိုက်လည်းမငြိမ်ဘူးလှုပ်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 ပဲမြေကြီးကြီးလည်းလှုပ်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 ပဲအောဩကာသလောကအနေနဲ့လှုပ်တာတတဝါလောကကြီးလိုက်လည်းလူတွေဟာလီလှုပ်လှုပ်ရွာရွာ အခွေးဝဲကြောင်ချက်တွေကြီးလိုက်လေတလုံးလုံးပဲဒါသတ္တဝါလောကသင်္ခါရလောကဆိုတော့စိတ်ပြောကြရအောင်ဘာပြောလူတွေရဲ့စိတ်သတိစံနေရဲ့စိတ်ဘသူစိတ်ကြီးကြီးစိတ်တွေကဘယ်လိုဖြစ်နေလဲတလှုပ်လှုပ်ဖြစ်နေတယ်တုံလှုပ်နေတယ်တည်ငြိမ်သောစိတ်ထားမရနိုင်ဘူးတဲ့ဖြစ်နေကြတာ โอ้ดอเรกะตะเมงก็นอกก็จ้าไล่ตะโลเปตုံหลุ่นนี่จ้ะตะปะละก็โลกะนี้ตะคู่ลงหาปะกันปิดอตုံหลุ่นนี่เด There's no stability in the world the whole one is unstable no ตะธรรมโตจองยัตตายัตตมนิพพานิจินนิพพาน၌ปะกันปิดตုံหลุ่นจินทีนัตติตะโซตะสิไม่ရှိเบ้บู နိဗ္ဗာန်ဆိုရာကြတော့တုံလို့ချင်းရှိသေးလား
เอราจาตัตตะตะตะมะนิพพานิตองลุชิ้นลงวะเมสิเบกะติสติบิลิตี้อะปิชีนิเดเดิบามะเมงาเยมโนสิทธิระมะดีมวลยอเนฉัยเปาะไบเตยะโลมารัตตะมะเมอาอวสากรุณาชีตะเมตตาอะภิญเมญจะรอมุกะบะเวตะดี บาดาเยเดลောกကြီးကအတွင်းလိုက်လောင်းနေတယ်အဲ့ဒါကြောင့်ဘယ်လောကမှာမှငါဖြစ်ဖို့အသာသာစိတ်တောင်းမညွတ်ဘူးနိဗ္ဗာန်ဆိုတာကြတော့အတွင်းလဲမလောင်လို့အဲ့ဒီမှာပဲငါစိတ်ရှိတယ်အော်လောကကြီးတစ်ခုလုံးအပြင်ဘက်အတွက်ကောက်ရုပ်ဖို့မီးလောင်သလိုတဟုံးဟုံးလောင်နေတယ်နိဗ္ဗာန်ကအဲ့ဒီလိုအပြင်အတွက်တဟုံးဟုံးတောက်လို့နာမရှိတော့ကြောင့် ငါဒီဘယ်လောကမှာမဖြစ်ရှင်ဘူးနိဗ္ဗာန်မှာပဲငါစိတ်ညွတ်တယ်လောကကြီးတစ်ခုလုံးအကြံဉာဏ်များဝိတ္တဉာဏ်များပြီးတော့ဘာဖြစ်အခိုးတွေထားနေကြတယ်နိဗ္ဗာန်ကတော့ဝိတ္တငြိမ်းနေတဲ့အတွက်ကြောင့်ခိုးငြိမ်းပြီပေါ့အဲ့ဒါကြောင့်ခိုးသိနေတဲ့နိဗ္ဗာန်ပဲငါစိတ်ညွတ်တယ်လောကကိုစိတ်မဝင်စားဘူးပေါ့နော်လောကကြီးနောက်တစ်ခါဘာဖြစ် တတ္တလောကသင်္ခါရဩကာသဘယ်လောကကြီးကြီးဘာဖြစ်နေလဲလှုပ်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 အကုန်လုံးဒီလိုဖြစ်နေကြတယ်ဒီဒီငြိမ်းငြိမ်းဘယ်မှာမှမရှိဘူး The whole world is shaken, the whole world is unstable အဲ့ဒါကြောင့်မတည်ငြိမ်တဲ့လောကမှာတို့စိတ်မဝင်စားဘူးတည်ငြိမ်မှုအပြည့်ရှိတဲ့နိဗ္ဗာန်ပဲငါစိတ်ရှိတယ် နာဘီ၆ထပ်တင်မကဘူးလောကတစ်ခုလုံးကို၃သက်လိုက်တာ၃သက်ချက်အနှစ်ချက်တဲ့လောကကြီးဘာဖြစ်နေလဲပြောအတွေ့မှာလိုက်လို့လောင်နေတယ်နှစ်ကလောကကြီးဘာဖြစ်နေတယ်အပြင်လိုက်လို့လောင်နေတယ်သုံးကလောကကြီးဘာဖြစ်နေလဲမိကိုယ်တွေတလူလူထနေတယ်လေးကလောကကြီးဘာဖြစ်နေလဲ လောက်ရှားနေတဲ့တုံလောက်နေတဲ့နိဗ္ဗာန်မှာအဲ့ဒီ၄မျိုးမရှိတော့ကြောင့်နိဗ္ဗာန်ကတော့အတွင်းအပနဋ္ဌာနဘာဖြစ်လဲငြိမ်းချမ်းတယ်တည်ငြိမ်တယ်ငါနိဗ္ဗာန်မဲ့စိတ်ညွတ်တယ်ကွာလို့ဒါလေးပြောလိုက်တော့မာနကဟာငါအနှောက်အယှက်ထားမရဘူးမအောင်မြင်ဘူးဖြားရောက်တာလဲငါနောက်မပါဘူး မနက်ကနတ်စည်းစိမ်နဲ့ဟန္တမကြီးပြာရောက်နေမို့လားမပါဘူးစိတ်မပါဘူးအဲ့တော့မနက်ကစစ်ပြက်သွားအဒါကမရပါပြီမဒုက္ခိတုံမနောစိတ်ထဲမသက်မသာဖြစ်သွားတယ်တဲ့ငါနောက်ရှက်တာဒီယန္တမကြီးသိသွားပြီနောက်ရှက်လို့လည်းမရဖြားရောက်လို့လည်းမအောင်မြင် ကဲအဲ့ဒါဆိုရင်တော့ငါပြန်လာပဲကောင်းတယ်ဆိုပြီးတော့သောသောကသူတော်တဲ့လာတော့ငါအယောင်လေးလွတ်တာတော့တော်တော်လုံးလင်းနေဖြည်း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 နဲ့သူ့ကိုယ်ရောင်ကိုမိမ့်မိမ့်ပြီးတော့ရှော့ရှော့ချလိုက်တာဖြုတ်ခနဲ့ဆိုကိုကအယောင်လေးပြောင်းလို့တော်ကြီးတဲ့မောင်လဲမောင်ရောမာနပြန်သွားရောတဲ့မာနပဲသွားအဲ့လေပဲသွား သုဒ္ဓနာကျုပ်သွားမှာပေါ့ဗျာနော်သုဒ္ဓနာကျုပ်ကပရနိမိတဝသဝတိတပ်ပြီအဲ့ဒီပြန်သွားမာနကြီးပြန်ပြေးသွားပြီဆိုတော့မှဥပ္ပဆာလာသီရိကသူနာကြီးကြီးလိုက်တော့ဩကိုနာကြီးတောင်းထိုးပြီပေါ့ငါလည်းပြန်ဖို့အချိန်တန်ပြီဆိုပြီးတော့ဗျသပိတ်သင်္ကန်းကလေးထမ်းပြီးတော့ဥပ္ပဆာလာသီရိလည်းပဲ စေတဝန်ကျောင်းတော်ကိုပြန်နေတဲ့ကိုယ်ဘုန်းကြီးတို့လည်းပြန်ပြီပေါ့ဗျာအားလုံးလည်းပြန်ဖို့သာပြင်ထားကြပြီပါနော်အဲ့တော့ဖြန်းရောင်တိုင်းပရိသတ်ကြီးဖြန်းရောင်မှုရဲ့နောက်ကစိတ်ဝင်စားရွေးပါမသွားမိအောင်နော်ဥပ္ပဆာလာထေရီရဲ့ထုံနှလုံးမပြီးတော့လောကရဲ့သဘောကိုအမှန်တိုင်းအရှိတိုင်းသုံးသပ်တတ်ဖို့လိုတယ် လောကကြီးသည်အတွင်ပိုင်းကအတွင်ထဲမှာအပြင်မှာလည်းပဲအခိုးတွေလည်းတည်ငြိမ်မှုလည်း
အဲ့ဒါကြောင့်အဲ့ဒီလိုလောကထဲမှာတို့မြဆိတ်မဝင်စားဘူးဟုတ်လားအတွင်းလဲမလောင်ပြင်းလဲမလောင်ခိုးလဲမတာတည်ငြိမ်မှုအပြည့်ရှိတဲ့နိဗ္ဗာန်ပဲတို့မြတော့ဆိတ်ဝင်စားတယ်ဒါကအက်ပစတ်အော့ဖ်ဒစ်ကော့စ်ပေါ့ဒီတရားတော်ရဲ့နှိမ့်ချုပ်ဒါပဲဖြစ်ပါတယ်ကဲအာလောမြဝေပြီးတော့အခါနာတရားအောင်လဲဆိုလိုက်ကြဣဒံမေပௌညံ บริญญานัตถะบริญญาปิสิยอปิสิยอหตุอัญญเมยะอัญญเมยะญาติวิโรโตอิญาติวิโรโตธรรมทานะธรรมปูชาธรรมตวนะธรรมตวนะธรรมเจตนาธรรมเจตนาอีกังหุติอีกังหุติเตระกุเตระกุทาธนาภิ จ้องได้จีอีสาเต็งจ้องซองอหลู่รออีกามุติอัญญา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 อัญญ